ສິລາສວາກໍທະມະເມສွေປောင်းໂຕດິກະນີ້ມະເນຈານາຍາແດອິວິນກະລີຈັນສາແດມາທະຄິນຄຣິດໍພະຍາແດຕຍາດໍກະອຕວີປောင်းຍောင်ຍາສວາກູຜິດເສີບາແດຄຣິດໍພະຍາກະກະບາເມຈີບໍດ້ວຍມີຕောက်ລောင်ເສີຈင်းງາງາລາອີງາດີອີກະບາເມຈີບໍດ້ວຍໃຫງຈັນຕາຍາຈင်းກູຢູ່ສອງລາດີຫູເຕນູເທັມແມຈາດະລໍທູໂຕເຕນູອາງາສູດີກາເສີວັນກວນເສີຈင်းງາງາລາອີ ကြရတာကတော့အံ့ဩစရာပါပဲခရစ်တော်ဖျားရှင်ကိုငြိမ်းချမ်းခြင်းရဲ့ဘုရင်စီလုံးခြင်းကိုယူဆောင်လာတဲ့သူဆိုပြီးတည်ထားကြပါတယ်ငြိမ်းချမ်းခြင်းကိုမဟုတ်ဝဲပြားခြင်းကိုဖြစ်စေတယ်မီးတောက်လောင်ဖို့ရန်အတွက်လာတယ်ခရစ်တော်ကဘာကိုများဆိုလိုချင်တာလဲခရစ်တော်ပြောနေတဲ့မီးဆိုတာကရောဘလို့အတိပယ်တွေရှိနေလဲဒါကိုကျွန်တော်တို့တွေဒီနေ့ထောက်ရှုကြရအောင် ကျွန်တော်တို့တိကျတဲ့အတိုင်းပဲမီးဆိုတာဟာအဘူဓာတ်ကိုပေးတယ်အလင်းကိုစောင့်ခြင်းနဲ့အနှွေးဓာတ်ကိုရရှိတယ်တန်တယ်ရွှေတယ်တွေကိုလည်းပဲမီးနဲ့ပုံသွင်းပြီးလိုရာပြုပြင်ပြောင်းလဲလို့ရတယ်ချက်ပြုတ်တဲ့နေရာမှာလဲကျွန်တော်တို့တွေမီးကိုသုံးကြတယ်ကျမ်းစာထဲမှာကြတော့မီးလို့ပြောလိုက်ရင်ဘုရားသခင်ရဲ့တည်ရှိခြင်းကိုညွန်ပြတာကိုတွေ့ရတယ်တမဟောင်းကျမ်းမှာမိုးစင်နဲ့ဘုရားသခင် တွေ့ဆုံစကားပြောတဲ့အခါမှာစီနာယီတောင်ပေါ်မှာဘုရားသခင်ကမီးမလောင်ကျွမ်းနဲ့မီးလျံတဲကနေပြီးမိုးစေကိုစကားပြောတာကိုတွေ့ရတယ်။ဓမ္မတိကျမ်းမှာကြတော့တန်ရှင်သောဝိညာဉ်တော်ဘုရားစင်းကြွလာတဲ့အခါမှာတပည့်တော်ကြီးတွေအပေါ်သို့မီးရှာတဲ့ရန်နဲ့ဆင်းလာတာကိုကျွန်တော်တို့တွေတွေ့ရတယ်။အဲ့တော့မီးဆိုတာဟာဘုရားသခင်ရဲ့တည်ရှိခြင်းဘုရားသခင်ရဲ့ဘုန်းကုန်တော် ဖျားသခင်ရဲ့မေတ္တာတော်လို့ကျွန်တော်တို့တွေနားလည်လို့ရပါတယ်။ယေရှုရှင်နှလုံးတော်ဆင်းသူတွေ၊ရုပ်ပုံတော်၊ကားချက်တွေမှာလည်းပဲနှလုံးသားဟာမီးတောက်နေတာကိုတွေ့ရပါတယ်။ပြောချင်တာကဖျားရှင်ရဲ့ချစ်ခြင်းမေတ္တာမီးလျံဟာတောက်လောင်နေတယ်၊သူရဲ့တည်ရှိခြင်း၊သူရဲ့မေတ္တာတရားတွေကိုလူတွေသိဖို့ရန်အတွက်လူတွေခံစားဖို့ရန်အတွက်မီးလိုမျိုးအရှင်ပြင်းပြင်းနဲ့ တောက်လောင်လောင်ကျွမ်းနေတယ်ဆိုတာကိုပြောခြင်းဖြစ်ပါတယ်။သူရဲ့ချစ်ခြင်းမေတ္တာမီးနဲ့ကျွန်တော်တို့ဘဝတွေကိုတန့်စင်စေခြင်းနဲ့အကျင့်တရားတွေပြောင်းလဲစေခြင်းနဲ့ဘုရားသခင်ကိုပို့ပြီးတည်လာဖို့ဘုရားသခင်ကိုပို့ပြီးချစ်လာဖို့ရန်အတွက်သူရဲ့မေတ္တာတရားကိုနက်နက်ဆိုင်ဆိုင်နဲ့ခံစားလာဖို့ရန်အတွက်လူတွေရဲ့နှလုံးသားကိုဘုရားသခင်ကမီးညှိသလိုမျိုးညှိစေခြင်းပါတယ်။ဘုရားသခင်ကိုချစ
မခံစားတဲ့မမြင်တဲ့မချစ်တဲ့နဲ့အိဆက်၆တွေ့နေပါတယ်ဒီလိုနှလုံးသားတွေကိုဘုရားသခင်ကလောင်ကျွမ်းစေခြင်းပါတယ်မေတ္တာအဟုန်နဲ့ရှင်သန်လောင်ကျွမ်းစေခြင်းတာပါလူတွေကိုမိရှုဖြည့်ဆည်းဖို့ရန်အတွက်တောက်လောင်စေခြင်းတဲ့သဘောမဟုတ်ပါဘူးဘုရားရဲ့မေတ္တာတော်မီးနဲ့တောက်လောင်ပြီးရှင်သန်တဲ့ဘဝမေတ္တာနဲ့ပြည့်ဝနေတဲ့ဘဝတွေကိုပေးခြင်းလို့ကဘာမြေကိုမီးလောင်စေခြင်းကကြွလာတယ်လို့ဘုရားရှင်ကမိန့်မှာတော်မူခြင်းဖြစ်ပါတယ်ဓမ္မမိတ်ဆွေပေါင်းတို့ဘုရားရှင်ရဲ့မေတ္တာတော်မီးနဲ့တန့်စင်နိုင်ကြပါစေပြည့်ဝရှင်သန်တဲ့ဘဝကိုရှောင်လန်းနိုင်ကြပါစေလို့ကျွန်ုပ်ဆုတောင်းပေးလိုက်ပါတယ်အားလုံးကိုဘုရားရှင်ကောင်းချီးပေးပါစေ